ိုင်းဆိုင်းကိုလည်းကြိုက်တယ်ဟိုကိတ်ကိတ်ကိုလည်းကြိုက်တယ်ပြီးတော့ဆိုင်းဆရာမပုံညက်ခင်ကိုလည်းကြိုက်လို့လာကြည့်တာပါပြီးတော့ထွေလာมาတဲ့ကြည့်ရတာတော့စိတ်ဝင်စားဖို့တော်တော်ကောင်းမယ်ထင်ပါတယ်လှေလေးလော်ပြီးတော့တယောက်နဲ့တယောက်ပြောနေတဲ့အချိန်ပြီးတော့မင်းဦးနဲ့သူတို့ဆိုင်းဆိုင်းနဲ့စကားများတဲ့အချိန်အဲ့ဒါမျိုးလေးကြည့်ပြီးစိတ်ဝင်စားဖို့ကောင်းမယ်ထင်ပါတယ်ဝိထုကတော့ဒီဝိထုကတော့မဖတ်ဘူးလေးပါဦးဆိုင်းဆရာမပုံညက်ခင်ဝိထုကတော့တော်တော်များများဖတ်ဘူးပါတယ်အာအရှင်ခုံပါတယ်အကုန်လုံးလည်းကြည့်ရတာအဆင်ပြေမယ်ထင်ပါတယ်အားလုံးလည်းဟိုလာကြည့်ဖို့ဖိတ်ခေါ်ပါတယ်အကုန်လုံးအောင်လေလေကိကကပန်းလေးတမွေးဖြစ်မဲ့သလိုရှိရင်အမြဲတမ်းလှပနေမဲ့ပန်းလေးပေါ့အမြဲတမ်းလှပပြီးတော့ပြင်ရထက်မှအမြဲတမ်းလန်းဆန်းနေပန်းလေးဖြစ်ပဲမြင်နေပါဩနောက်ဟိုလာကြည့်ဖို့အားလုံးကိုလည်းဖိတ်ခေါ်ပါတယ်လို့ဒီကားလေးလည်းကောင်းမယ်လို့ထင်ပါတယ်အကုန်လုံးပဲ